င်္ဂလာပါခင်ဗျာကျွန်တော်ကတော့ဇွဲသစ်ပါ TPP ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးတော့မှာပါမြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့ရရဆက်ဆက်အကြမ်းဖက်အလုပ်ရပ်တွေနဲ့ပတ်သက်ပြီးဆွေးနွေးဖို့အမေရိကန်အစိုးရတန်တမန်တယောက်ထိုင်းနိုင်ငံကိုလာရောက်ဖို့ရှိတယ်လို့အမေရိကန်နိုင်ငံရဲ့ဝန်ကြီးဌာနကအောက်တိုဘာလ2ရက်နေ့မှာထုတ်ပြန်ပါတယ်အမေရိကန်နိုင်ငံရဲ့ဝန်ကြီးဌာနလာအခန့်ဌာနကွဲတစ်ခုဖြစ်တဲ့ကမ္ဘာလုံးဆိုင်ရာရာဇဝတ်မှုတရားမျှတရေးရုံး JCJ တန်အမတ်ကြီးဗန်ရှော့ခါအောက်တိုဘာလ4ရက်နေ့ကနေ9ရက်နေ့ထိထိုင်းနိုင်ငံကိုလာရောက်ဖို့ရှိနေတာဖြစ်ပါတယ်ဒီခီးစဉ်တွင်အမေရိကန်တန်အမတ်ကြီးဗန်ရှော့ခါထိုင်းအစိုးရအဖွဲ့ဝင်တွေအရပ်ဖက်အဖွဲ့အစည်းတွေကပညာရှင်တွေနဲ့တွေ့ဆုံပြီးမြန်မာနိုင်ငံမှာရက်ဆက်ကြမ်းကြုတ်တဲ့အကြမ်းဖက်လုပ်ရပ်ဒဏ်တွေကိုခံစားရသူတွေအတွက်တာဝန်ခံမှုနဲ့တရားမျှတမှုရရှိရေကိုအဓိကထားဆွေးနွေးသွားမှာဖြစ်တယ်လို့အမေရိကန်နိုင်ငံရဲ့ဌာနထုတ်ပြန်ချက်မှာဖော်ပြပါတယ်ဒါအပြင်အမေရိကန်အနေနဲ့မြန်မာပြည်သူတွေနဲ့အတူဆက်လက်ရပ်တည်ပြီးတရားမျှတမှုရရှိရေအတွက်ဆက်လက်ကြိုးပမ်းသွားမှာဖြစ်တယ်လို့ရင်ဂျာဒုက္ခသည်တွေသူတို့ဆန္ဒအလျောက်ဘေးကင်းလုံခြုံစွာနဲ့ဂုံတိုက်ခါရှိရှိနေရပြန်နိုင်ရေးအခြေအနေတွေဖန်တီးပေးဖို့ကိုလည်းဆက်လက်တောင်းဆိုသွားမှာဖြစ်တယ်လို့ထုတ်ပြန်ကြရသိရပါတယ်ခင်ဗျာပြီးခဲ့တဲ့စက်တင်ဘာလ9ရက်နေ့ကလေးကအင်အားပြင်းယာကီတိုင်ဖုန်းမုန်တိုင်းနောက်ဆက်တွဲရေကြီးရေလျှံမှုတွေကြောင့်မြန်မာနိုင်ငံမှာရေဘေးသင့်ပြည်သူတသန်းကျော်အထိရှိလာနေပြီးကနအိုးစမ်းစစ်ချက်တွေအရအဲ့ဒီတည်းမှာအမျိုးသမီးနဲ့ကလေးသငယ်60ရာခိုင်နှုန်းနီးပါးပါဝင်နေတယ်လို့သိရပါတယ် Gender and Humanitarian Action Working Group GIHAWG အဖွဲ့ကအော်တိုဘာလာတရက်ထုတ်ပြန်တဲ့အစီရင်ခံစာထဲမှာအခုလိုဖော်ပြထားတာဖြစ်ပြီးနိုင်ငံတဝန်တိုင်းဒေသကြီးနဲ့ပြည်နယ်၁၁ခုကမြို့နယ်ပေါင်း80ကျော်မှာထိခိုက်ပျက်စီးဆုံးရှုံးခဲ့တယ်လို့ဆိုပါရယ်။ဒါအပြင်ရေဘေးကြောင့်တိုက်ဆုံးသူဦးရေ360ထက်မနည်းရှိခဲ့ပြီးလူအယောက်100လောက်ပျောက်ဆုံးနေတယ်လို့လည်းအစီရင်ခံစာထဲမှာဖော်ပြပါရယ်။ရေကြီးရေလျှံမှုတွေကြောင့်ပြည်ရင်းရွှေ့ပြောင်းနေထိုင်ရသူတွေ၊ကိုဝင်ဆောင်တဲ့မြို့တိုင်းမိခင်တွေ၊ကလေးသင်ငယ်တွေနဲ့တကြီးရွယ်ဦးရေအပါအဝင်ထိခိုက်လွယ်အုပ်စုတွေကိုအကျိုးသက်ရောက်စေခဲ့ပြီးအဲ့ဒီတဘာဝဘေးကြောင့်လက်ရှိအားနည်းချက်တွေကိုပုံမဆိုးဝါးသွားစေတယ်လို့လည်းဆိုပါရယ်မုံတိုင်းတန်အပြင်းထန်ဆုံးခံစားခဲ့ရတဲ့ဒေသတွေကတော့နေပြည်တော်မန္တလေးမကွေးပဲခူးစကိုင်းတနင်္သာရီတိုင်းနဲ့ရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းမွန်ပြည်နယ်ကယားပြည်နယ်ပြင်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့ဖြစ်တယ်လို့ဆိုပါရယ်ဒါအပြင်ရေကြီးရေလျှံမှုတွေကြောင့်ကောက်ပဲတိနံတွေလယ်မြေတွေနဲ့ထရိတ်ဆန်ထားမောင်းများစွာရေနှမြုပ်ခဲ့ပြီးလူမှုအတိုင်းဝန်ရအတမဝန်းကျောင်းလုပ်ငန်းတွေကိုတိတိတသာထိခိုက်စေခဲ့တယ်လို့လည်းဆိုပါရယ်ခင်ဗျာထိုင်းဝမ်ကိုဖြတ်ကျော်ဝင်ရောက်တဲ့တိုင်ဖုန်းမုန်တိုင်းကာရသွန်ဟာအာရော့သွားပြီးတိုင်ဖုန်းရဲ့အဆင့်ကိုရောက်ကျသွားပြီဖြစ်ပေမဲ့သခိုင်းတိုင်းအထက်ပိုင်းနဲ့နာဂဒေသမှာအော်တိုဘားလာ၂ရက်နေ့ကဆက်လို့48နာရီတွင်မုန်းများနိုင်ပြီးတောင်ကျချောင်းရီတိုက်စားမှုကြောင့်အထူးသတိထားရမယ်လို့မိုးလေဝသပညာရှင်ကသုံးသပ်ထားပါတယ်။မြက်သစင်သတင်းပေးပို့ထားပါတယ်ခင်ဗျာ။ဖိလစ်ပိုင်နိုင်ငံမှာအနည်းဆုံးလူ၂ယောက်သေဆုံးခဲ့တဲ့တိုင်ဖုန်းမုန်တိုင်းကာရသွန်ဟာအော်တိုဘာလ၂ရက်နေ့ညနေပိုင်းမှာထိုင်ဝမ်ကျွန်းကိုဖြတ်ကျော်ဝင်ရောက်ခဲ့ပါတယ်။တိုင်ဖုန်းမုန်တိုင်းကာရသွန်ဟာလက်ရှိမှာတော့ Category 4အဆင့်ကနေ Category 3တိုင်ဖုန်းငယ်အဆင့်ကိုရောကျသွားပြီပဲဖြစ်ပါတယ်။ကာရသွန်တိုင်ဖုန်းမုန်တိုင်းအချိန်ကြောင်းမြန်မာနိုင်ငံအနေနဲ့အော်တိုဘာလ၂ရက်နေ့ကနေ၃ရက်နေ့အထိပြည်내တိုင်းဒေသအချို့မှာနေရာစိတ်စိတ်ကနေနေရာကျဲကျဲမိုးရွာနိုင်ကြောင်းမိုးလေဝသပညာရှင်ဦးဝင်းနိုင်ကခန့်မှန်းထုတ်ပြန်ထားပါတယ်။အော်တိုဘာလ၂ရက်နေ့နေ့လယ်ပိုင်းကစပြီး48နာရီအတွင်းမိုးများနိုင်တာကြောင့်ကချင်ပြည်နယ်၊စကိုင်းတိုင်းအထက်ပိုင်း၊နာဂကိုပိုင်းအုပ်ချုပ်ခွင့်ရဒေသတွေအနေနဲ့အထူးသတိထားရမယ်လို့ဦးဝင်းနိုင်ကသတိပေးထားပါတယ်။ဒါကတော့နဂါကိုဝင်အုပ်ချုပ်ခွင့်ရဒေသ၄ရှိတဲ့လယ်ချာဒီနေရာကတော့ဒီတောင်တန်းကြီးပေါ့တောင်ကျော်ကြီးပေါ့နော်ဒီချင်းရွှေမြေရဲ့နောက်ဘက်ကန်ကတောင်ကျော်ဒါကတော့အင်မတန်ကိုသတိထားရမယ်အခြေအနေပါ။ဟိုပြီးခဲ့တဲ့တိုင်ဖုန်းယာကီဝင်တဲ့အချိန်ကရှမ်းပြည်နယ်အရှေ့ပိုင်းတာချီလိတ်တို့ဘာလို့ပဲကိုမိုးရွာတော့မှအခြေအနေတို့မျိုးမိုးရေချိန်ရနိုင်ပါလေအဲ့ဒီနေရာမှာများပါလေမီလီမီတာ200ကျော်တယ်လက်မအားဖြင့်ဆိုလို့ရှိရင်17လက်မတော့အထိမိုးများနိုင်တဲ့အခြေအနေထားပါမန္တလေးတိုင်းမကွေးတိုင်းပဲခူးတိုင်းအရှိချမ်းနဲ့အနောက်ချမ်းအေရဝတီတိုင်းမွန်ပြည်နယ်နဲ့ကရင်ပြည်နယ်တွေမှာတော့24နာရီအတွင်းမိုးရေချိန်30မီလီမီတာအထက်လက်မအားဖြင့်1.18လက်မအထက်မိုးများနိုင်တယ်လို့လည်းသိရပါတယ်။ခန်းဒီနဲ့ထမန်တီကြားချင်းတွင်းမြစ်အနောက်ဘက်ကမ်းမှာရှိတဲ့နာဂကိုပိုင်အုပ်ချုပ်ခွင့်ရဒေသလေရှိနဲ့လဟဲမျိုးကြားတောင်ကျောပေါ်မှာမိုးအလွန်များနိုင်တာကြောင့်ဒေသရင်းကလုပ်ငန်းတွေလူနေအိမ်အဆောက်အုံတွေကဲဆဲရွှေ့ပြောင်းကြဖို့
ဦးဝင်းနိုင်ကအော်တိုဘာလတရက်နေ့တုန်းကသတိပေးခဲ့ပါသေးတယ်ဦးအရင်များမဲ့တောင်ဒေသတွေဖြစ်တယ်တောင်ကျောဒေသတွေဖြစ်တယ်နောက်တစ်ခုကကျွန်တော်တိထားတာပေါ့နော်ကျွန်တော်ကြားထားတာအဲ့ဒီဒေသတွေမှာဒီတက္ကသိုလ်ဥပ္ပဒေလုပ်ငန်းလုပ်တဲ့အပိုင်းတွေတချို့ဟာတွေပေါ့နော်ဘာလူတွေလုပ်နေလဲဆိုတော့ကျွန်တော်အတိအကျမသိဘူးဆိုတော့လုပ်ငန်းလုပ်တာတွေရှိတယ်ရှိတယ်ဆိုတဲ့အခါကျတော့ဟိုကျွန်တော်တို့ရမဲတဲ့ဘက်ကဗိုလ်ထီမုံမီဘက်ကတောင်နေပြူဆိုလိုမျိုးပေါ့နော်အဲတောင်ကြချောင်းကြီးတလဟောချင်းပဲတောင်ပြူမယ်မြေပြူမယ်နောက်ပြီးတော့မှဒီတောင်ကြချောင်းကြီးတိုက်စားလို့ကြွားကြီးထိတာကြီးဖြစ်လာနိုင်တယ်။ဘာလို့လဲဆိုတော့ဒီကိုပိုင်အုတ်ချုပ်ခွင့်ရဒေသဆိုတဲ့အတွင်ချင်းနှဲ့မြေကံဘက်မှာသူကကြွားကြီးအများကြီးရှိနိုင်တယ်။ရှိနိုင်တယ်ဆိုတဲ့အခါကျတော့အဓိကတော့ရေကြီးတာတဲ့ကိုဒီဟိုတောင်ကြချောင်းကြီးရုတ်တရက်ဆင်းမယ်တောင်ပြူမယ်မြေပြူမယ်အဲ့ဒီအခြေအနေကပို့ပြီးတော့တတိထားဖို့လိုပါလေ။အခုတိုက်ခိုက်တဲ့တိုင်ဖုန်းမုန်တိုင်းကာရသွန်ပြီးသွားရင်တော့ဘင်္ဂလားပင်လယ်အော်ဘက်ကထူးခြားမိုးလေဝသအခြေအနေမရှိတော့ဘူးဆိုရင်အောက်တိုဘာလ6ရက်9ရက်လောက်ကစပြီးမြန်မာနိုင်ငံအပေါ်မိုးများနိုင်တဲ့အခြေအနေတက်ရောက်မှုတွေပြီးဆုံးသွားပြီလို့လည်းသိရပါဗျ။ကျမမျက်သစင်ပါရှင်။ AR တိုင်းမှာစစ်ကောင်စီရဲ့သံကောင်းစီရင်ကောက်ယူတဲ့လုပ်ငန်းတွေကိုပူးပေါင်းဆောင်ရွက်ပေးဖို့ပြက်ကွက်နေတဲ့နန်းစီဒီအန်ပညာရေးဝန်ထမ်းတွေရဲ့စီရင်ကိုစစ်ကောင်စီကတောင်းယူနေတယ်လို့ပညာရေးအသိုင်းအဝိုင်းနဲ့နှိစက်သူတွေစီကနေသိရပါဗျ။စစ်ကောင်စီက AR တိုင်းမှာတိုင်းလုံးတိုင်းတာနဲ့သံကောင်းစီရင်ကောက်ယူတဲ့လုပ်ငန်းကိုပညာရေးဝန်ထမ်းနန်းစီဒီအန်ဆရာဆရာမတွေကိုစီရင်ကောက်စီရင်စစ်ခန့်ကအော်တိုဘာလ1ရက်ကနေ15ရက်နေ့ထိဆောင်ရွက်နေတာဖြစ်ပါတယ်။မိသားစုလုံခြုံရေးအဆင်မပြေတဲ့ကိစ္စနဲ့တခြားအခက်အခဲဖြစ်နေတဲ့အတွက်မဆောင်ရွက်နိုင်ကြောင်းတင်ပြခဲ့ပေမဲ့ပူးပေါင်းဆောင်ရွက်မှုမရှိတဲ့အတွက်အရေးယူမယ်ဆိုပြီးစီရင်လာကောက်သွားကဘလို့အရေးယူမလဲဆိုတာကိုမသိရသေးဘူးလို့ကျိုင်လန်မြို့နယ်ပညာရေးဝန်ထမ်းတယောက်ကပြောပါရယ်စစ်ကောင်စီရဲ့သံကောင်းစီရင်ကောက်တဲ့လုပ်ငန်းကိုစစ်ကောင်စီလက်အောက်ခံပညာရေးဌာနလာဝကရဲတပ်ဖွဲ့ပြည်သူ့စစ်ကောင်စီတပ်ထုံးနဲ့တူနန်းစီဒီအန်ပညာရေးဝန်ထမ်းတွေကလှုပ်ဆောင်ပေးရတာဖြစ်တယ်လို့သိရပါရယ်စစ်ကောင်စီက AR တိုင်းကနန်းစီဒီအန်ပညာရေးဝန်ထမ်းတွေကို15ရက်နဲ့10ရက်ရပ်တိုသံကောင်းစီရင်သင်တန်းကောက်ယူတဲ့သင်တန်းပေးပြီးအော်တိုဘာလ1ရက်ကနေ15ရက်နေ့ထိသံကောင်းစီရင်ကောက်ခံနေတာဖြစ်တယ်လို့သိရပါရယ်ခင်ဗျာ DPP ရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းလေးကိုရှုစားခဲ့ရတာပါကျွန်တော်ကတော့ဆွဲသစ်ပါကျေးဇူးတင်ပါခင်ဗျာ